ใหญ่โตอุซาเนี่ยนะအကောင်လုံးရေတင်လို့ရတယ်ကျမတို့ကရေချူဖို့ဩရေချူလို့မရဟိုကပိတ်ဒီဘက်ပိတ်နေအပိတ်အပိတ်နှစ်ခုကြားထဲမှာဘုံမရေချူလို့မရအောင်ဖြစ်ဒါပေမဲ့ဒီဘက်ရေမလာဘူးလားဆိုရေးလာတယ်ဘာဖြစ်မလဲဆိုအောက်ဆက်ရေတိုင်းပြီးရောရေအုပ်ကံတော့အပြည့်ရှိတယ်မင်းညတော့အပြည့်မရှိဘူးတင်ထားတယ်သူတို့နီးသူတို့ဟန်တော့သူတို့ရှိတယ်ကိုယ့်ရဲ့ခလေတော့ရောရေမရအောင်တော့ပိတ်ထားတဲ့သဘောတော့ရှိတယ်ဒီတော့ဘာမှမလုပ်